بسم الله الرحمن الرحيم ذلك الكتاب لا ريب فيه هدى للمتقين الذين يؤمنون بالغيب ويقيمون الصلاة ومما رزقناهم ينفقون مشيا ما شيا لو شيا ما اسنن كن بيو توت يا لو سيما لانيون تين تين ساو شاو دو مو دو الله شي ميا يبو تو وجي تو تين با دي تو ناو اسلام مو خو دو بوا تي ساو مو لان سين كو سات دي ميسيت بي كي ကျွန်တော်ရဲ့မိဘနှစ်ပါးပြီးတော့တင်ဆရာမြင်ဆရာကြားဆရာများနဲ့အတူအခုလိုကျွန်တော်လေးလာမှတ်သားမှုများကိုမျှဝေတင်ပြခွင့်ပြုတယ်ကျွန်တော်ရဲ့ဒီဟာတာဝန်ရှိတဲ့လူချင်းများအားလုံးတူးချင်းကိုကျွန်တော်အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့အစီအစဉ်ကိုကြည့်ရှုနေတဲ့ကျွန်တော်ရဲ့မိတ်ဆွေများအားလုံးကိုအစ္စလာမုအလัยကုမ်ဝါရဟ်မတ်တุลလာဟီဝဘရကာတူနှုတ်ခွန်းဆက်တာပါတယ်ကျွန်တော်ဒီနေ့တင်ပြမယ့်ဆွေးနွေးမယ့်ခေါင်းစဉ်ကတော့ပညာတတ်မှသာကျမ်းမြတ်ကုရ်အန်ကိုနားလည်မည်ဆိုတဲ့ခေါင်းစဉ်ကိုကျွန်တော်ဆွေးနွေးများမှာဖြစ်ပါတယ်။အဲတော့ကျွန်တော်တို့ကပထမဆုံးကျွန်တော်ပေးထားတဲ့ခေါင်းစဉ်လေးကိုကျွန်တော်ရှင်းလင်းသွားမှာဖြစ်ပါတယ်။အဲတော့ပညာရဲ့တခုသင်တန်းတခုအလုပ်တခုကိုလုံဆောင်တဲ့နေရာမှာအဲတော့ကျွန်တော်တို့ကရှိတဲ့ရှိတိုက်တဲ့ရည်ချင်းတွေလိုအပ်ပါတယ်။အဲတော့ကျွန်တော်တို့ကအလုပ်တခုလိုအပ်တော့မယ်လုပ်တော့မယ်အတန်းတခုသင်တန်းတခုတက်တော့မယ်ဆိုရင်လေ requirement ဆိုတဲ့တနည်းအားဖြင့် requirement ဆိုတာဟာလေကျွန်တော်တို့ကကျူတင်မှတ်သားထားရပါတယ်အဲဒီနေရာမှာလဲကျမ်းတော်ကုရ်အန်ကိုနားလည်ဖို့အတွက်ကရှိတင်ရှိတတ်တဲ့ရည်ချင်းတွေလိုအပ်ပါတယ်အဲဒီရည်ချင်းတွေကနေမှာပထမဦးဆုံးရှိရမယ့်ရည်ချင်းကတော့ဘာလဲဆိုရင်ပညာတတ်တတ်ပါမယ်အဲကျွန်တော်ရဲ့ခေါင်းစဉ်မှာပါတယ်ပညာတတ်ဆိုတာဘာကိုခေါ်တာလဲဆိုတာကျွန်တော်ဥစွာချင်းပြသွားမှာဖြစ်ပါတယ်အဲလူများစုလက်ခံထားတဲ့ပညာတတ်ဆိုတာတော့ဝိနမတ်ဒီအောင်လမ်းမှတ်ဒီပိုင်ဆိုင်ထားတဲ့ဒီ certificate ပိုင်ဆိုင်ထားတဲ့လူကိုပညာတတ်လူအများကနားလည်ထားပါတယ်။ဒါပေမဲ့ကျွန်တော်တို့လက်ရှိရောက်နေတဲ့ကျွန်တော်တို့ဖြတ်တန်းနေတဲ့21ရာစုခေတ်မှာဆိုခဲ့ရင်တော့ဒီလိုမျိုးသတ်မှတ်ချက်တွေဟာအုံစံနေမတူတော့ပါဘူး၊ကျွဲသွားပါပဲ။ကိုယ်တော့ကျွန်တော်တို့ငယ်စဉ်တုန်းကကြားဘူးပါမယ်။အသုံးလုံးပညာရေးစနစ်တနည်းအားဖြင့်ရေးဖက်ပြောတယ်ကျွန်တော်တို့တတ်ရမယ်။အဲ့တက်တဲ့လူပညာနဲ့ပတ်သက်စတင်တင်တယ်ပညာတတ်ကလူမျိုးတက်ရမယ်ဆိုပြီးတော့သတ်မှတ်ချက်တွေရှိပါတယ်အခု21ရာစုမှာဒီမျိုးသတ်မှတ်ချက်တွေမဟုတ်တော့ပါဘူးအဲ21ရာစုရဲ့ one of the world outstanding futurists နဲ့ပတ်သက်ပြီးတော့ပုဂ္ဂိုလ်တယောက်ကနေပြီးတော့ဘာပြောကြလဲဆိုတော့ Evan Dorfer ပုဂ္ဂိုလ်ကဘယ်လိုပြောထားလဲဆိုတော့ the illiterate of the 21st century will not be those အဲ21ရာစုမှာပညာမတတ်တဲ့လူတွေဟာတဲ့တနည်းအားဖြင့် cannot write and readအနည်းအားဖြင့်သူတို့ဒီဖတ်တာတွေရရမတတ်တဲ့လူတွေကိုပညာမတတ်တဲ့လူတွေကိုခေါ်တာမဟုတ်ဘူးတဲ့ဘယ်သူတွေကိုခေါ်တာလဲလို့ပြောရင်ね cannot learn and learn and relearn အနည်းအားဖြင့်ကျွန်တော်တို့ဟာ learn ဆိုတဲ့သင်ယူမှုတွေကိုဒီဇိုင်းမမှမလုပ်တဲ့လူတွေကိုကျွန်တော်တို့ကပညာမတတ်တဲ့လူတွေအနည်းအားဖြင့်ပညာတတ်မဟုတ်တဲ့လူတွေကိုခေါ်တာပါထို့တူပဲနောက်တစ်ခုကတော့ဘာလဲဆို relearn sorry and learn and learn ဆိုတော့ကျွန်တော်တို့ကဘာလဲဆိုတော့အတွေးကိုအယူဆအဟောက်ကြီးကျွန်တော်တို့ကဘာလို့ပို့လို့လဲဆိုတော့ delete ရဲရင်သွား delete လုပ်ဖို့လိုပါတယ်အဲကျွန်တော်တို့ကငယ်စဉ်တောင်ကြီးကလေးဘွားတွေကနေပြီးတိထားတဲ့အတွေးကိုယူဆအဟောက်ကြီးကိုကျွန်တော်တို့ဒီခက်နဲ့အညီစနစ်နဲ့အညီကိုကျွန်တော်တို့ဒီပြောင်းလာရဲလို့ဒီဒီဘွားရဲ့အတွေးကိုအဟောက်ကြီးကို unlearn လုပ်ဖို့လိုပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့တွေအားလုံးဟာအစစ်တကယ်ကြောက်မှုတွေလုပ်တဲ့အချိန်ကြာပြီဆိုကျွန်တော်တို့ရဲ့အုံနောက်ထဲမှာမလူလာအပ်တဲ့တွေးဖို့အဟောင်းတွေရှိတတ်ပါအဲ့ရှိတဲ့ဟာတွေကိုကျွန်တော်တို့ဒီအန်လန်းလို့ဖြစ်ဖို့လိုပါတယ်နောက်ဆုံးတစ်ခုကတော့ relearn ပေါ့ relearn ဆိုတဲ့ဘယ်ကကျွန်တော်တို့ကအတိတ်တစ်ဖန်လေ့လာမှုတွေကိုကျွန်တော်တို့ကပြန်လည်ယူလိုပါတယ်အဲ့လိုသုံးခုပေါ့အဲ့ကျွန်တော်ပြန်ပြောမယ်ဆိုရင် learn and learn relearn ဒီသုံးခုမလုပ်တဲ့လူတွေကိုကျွန်တော်တို့ကပညာမတတ်တဲ့လူတွေလို့ခေါ်ပြီးတော့ဒီသုံးခုအစဉ်တစိုက်လုပ်တဲ့လူတွေကိုပညာတတ်တဲ့လူတွေဆိုပြီးတော့21ရာစုရဲ့တွေးဖို့ပညာရှင်ကျွန်တော်တို့ရဲ့ဒီမှာဒီကြာကနေပြီးတော့ပြောကားတာလေးရှိပါတယ်အဲ့တော့ဒီဥစ္စာလေးကိုကျွန်တော်လေ့လာပြီးသွားရင်ကျွန်တော်ကျမ်းတော်မြတ်ကုရ်အန်ကိုလေ့လာတဲ့အခါကျရင်လေကျွန်တော်တို့ရဲ့မဖြစ်မနေသိရမယ့်ဟာကျွန်တော်ကခေါင်းစဉ်ပေးထားတယ်ပညာတတ်မှသာရင်ကျမ်းမြတ်ကုရ်အန်ကိုနားလည်မည်ဆိုတာလေးကိုဒီပုံစံလေးနဲ့ကျွန်တော်တို့ကချင်းကပ်မှပဲအစဉ်ပြေမှဖြစ်ပါတယ်အဲ့တော့ကျွန်တော်ကရှေ့မှာရွတ်ဖတ်သွားတဲ့စူရာနံပါတ်1အာယတ်နံပါတ်1ကဲစူရာနံပါတ်1အာယတ်နံပါတ်3ရဲ့ကိုကျွန်တော်ဒီနေရာမှာအဓိပ္ပာယ်လေးနဲ့တကွရှင်းပြကြပါမယ်အဲ့တော့ဒီနေရာမှာဆူရာနံပါတ်1အိုင်းနံပါတ်2မှာတုံးထားတဲ့ပထမဆုံးစကားလုံးကဇာလိကဆိုကျွန်တော်တုံးထားပါတယ်အဲ့ကျွန်တော်တို့ဒီမှာဇာလိကဆိုတဲ့ဥစ္စာကတကယ်တော့အညွှန်းစကားလုံးပါအဲ့တော့အညွှန်းစကားလုံးဆိုတော့ကျွန်တော်တို့ရဲ့
ဒီအရီမာနားလေဘူးလားဟာအနည်းညွန်ကိုအင်္ဂလိပ်လို this ပေါ့နော် this ကိုကျွန်တော်ဟာစာလို့သုံးပြီးတော့ that ကိုဇာလိကလို့သုံးပါတယ်အဲ့တော့ကျွန်တော်တို့ဒီအသုံးနှုန်းမှာကျမ်းမြတ်ကုရ်အန်ကိုဘာကြောင့်ဝိညွန်ဇာလိကနဲ့သုံးထားရလဲဆိုတော့တိမှုအတွက်ကစာပေတဘောကိုနားလေသိရှိတဲ့ပညာရက်ကိုနားလေမှာတာလင်းကျွန်တော်တို့ဒီဇာလိကဘာကြောင့်သုံးထားတာလဲဆိုတော့သိရှိနိုင်မှာဖြစ်ပါတယ်အဲ့တော့ဇာလိကသုံးတဲ့နေရာမှာမြင့်မြတ်တဲ့အရာတွေနိက္ခတ်စွာရှိနေတော့လေမိမိနဲ့အကျွမ်းတူမှုမရှိတဲ့အရာတွေကိုကျွန်တော်တို့ကဇာလိကလို့သုံးပါအဲ့တော့ဇာလိကသုံးတဲ့အခါကျတော့ကျွန်တော်တို့ဒီစာပေတဘောမှာဘာကြောင့်ဇာလိကသုံးထားတာလဲကျွန်တော်ကုရ်အန်ကိုကျွန်တော်တို့ကဒီနေရာမှာဇာလိကလ်ကီတာဘ်လို့သုံးထားတယ်ဒီစာအုပ်လာရိုက်ဘဖီတနည်းအားဖြင့်ကျွန်တော်ယုံမှန်းတန်တရားနင်းမရှိလို့ကျွန်တော်တို့သုံးထားတယ်အဲ့တော့ဒီနေရာမှာဇာလိကသုံးတဲ့အဓိပ္ပာယ်ဘာကြောင့်လဲဆိုတော့စာပေပိဒါကိုကျွန်တော်တီမတ်ဒီအဓိပ္ပာယ်ကိုပူပြီးတော့လေ့လာနိုင်မှာဖြစ်ပါတယ်ထို့အတူကျွန်တော်တို့ကအဲ့မှာသုံးထားတဲ့အယ်ကီတာဘ်ဆိုတဲ့တရားထားတယ်ကီတာဘ်ဆိုတဲ့အဓိပ္ပာယ်ကအရဗီစကားမှာအပြီးတံမှာကျတော့သူကဒီကစာအုပ်ကိုပြောထားတယ်ဒီနေရာမှာလဲစာအုပ်သုံးထားတဲ့နေရာမှာလဲရှေ့မှာ L ဆိုတဲ့ဥစ္စာလေးခံထားတဲ့အဓိပ္ပာယ်ကအင်္ဂလိပ်လို့ဆိုရင် a book ဆိုရင်ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲဘယ်စာအုပ်မှမသိပါဘူးစာအုပ်မြုံများစွာဖြစ်နိုင်တယ်ဘယ်စာအုပ်ကိုတီးကြညွှန်ထားတာမဟုတ်ဘူး the book ဆိုရင်တော့ကျွန်တော်တို့ကဒီစာအုပ်မှဒီစာအုပ်ပဲလို့ပြောထားအဲ့တော့ကျက်ကွန်ရံမှာလည်းကျွန်တော်တို့က L ခံထားတဲ့ဒီပေက The Book လို့ပြောထားတဲ့အတွက်ကြောင့်စာပေတဘောတရားမှာကျွန်တော်တို့ဒီတိကျမှုရှိတယ်ဆိုတဲ့အဓိပ္ပာယ်ကိုဆောင်းပါတယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့နည်းနည်းစွာဤသိရှိနားလည်မှုတကကျွန်တော်တို့ဒီတိကျတဲ့ပညာရက်တွေကိုမြောင်များစွာကိုသင်ယူထားဖို့လိုအပ်ပါတယ်တို့မှသာလျှင်ကျွန်တော်မြတ်ကွန်ရံကိုနားလည်လာရမှာဖြစ်ပါတယ်အဲ့ဒီဘောရောက်ကျွန်တော်မြတ်ကုရ်အန်ဆူရာနံပါတ်1အဲ့ဒါနံပါတ်3ထဲမှာမှာထပ်သုံးထားလဲဆိုရင်ကျွန်တော်စကားလုံးလေးတွေကိုကျွန်တော်တရားထားပြီးရှင်းပြပါမှာဖြစ်ပါတယ်။ဘာလဲဆိုရင် Bill Guide ကိုသုံးထားတယ်။အဲ့တော့ Guide ဆိုဒီဘက်ကမမြင်ကွယ်ရမအရာကြီးဆိုတော့အဲ့တော့ဒီနေရာမှာနားလည်ထားဖို့လိုတာကမမြင်ကွယ်ရမအရှိတရားတွေကိုယုံကြည်ရမယ်လို့မိမောင်းထုတ်ပြထားပါတယ်။အဲ့တော့မမြင်ကွယ်ရမအရာများအရှိတရားများကိုယုံကြည်ဖို့အတွက်ကကျွန်တော်တို့ဒီရိုးရိုးမျက်စိနဲ့ကြည့်လို့တော့မရတော့ပါဘူး။ကျွန်တော်တို့ဒီပညာဉာဏ်မျက်စိနဲ့မြောင်ကျွန်တော်အရှိတရားတွေကိုမဖြစ်မနေလေ့လာဖို့လိုပါတယ်အဲ့တော့ဒီနေရာမှာကျွန်တော်အနှင်းသင်းလို့ကျွန်တော်ဟာနည်းပညာနဲ့ပတ်သက်ပြီးတော့သင်ကြားနေတဲ့ဆရာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာကွန်ပျူတာနဲ့ပတ်သက်ပြီးတော့နည်းပညာရက်ထဲမှာ networking ဆိုတဲ့နည်းပညာရက်ပါပါအဲ့တော့ networking မှာကျွန်တော်တို့က networking ဆိုတဲ့တိပ္ပံ network ဆိုတာချိတ်ဆက်တာပေါ့နော်ချိတ်ဆက်တဲ့ပညာရက်ထဲမှာချိတ်ဆက်ပုံမျိုးမျိုးရှိပါတယ်ဥပမာကျွန်တော်ကကျိုးနဲ့ wire နဲ့ချိတ်ဆက်တာရှိတယ် wireless ချိတ်ဆက်တာရှိတယ်အဲ့တော့ wireless ကိုကျွန်တော်တို့က radio wave တွေနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့အသုံးပြုပါတယ်အဲ့တော့ဒီနေရာမှာကျွန်တော်လက်ရှိ21ရာစုမှာ 2G သုံးနေတဲ့ဖုန်းတွေကွန်ပျူတာတွေဒီနေရာမှာကျွန်တော်တို့ကနေပြီးတော့ဘာကျိုးမှမတက်ဖဲနဲ့ကျွန်တော်တို့ရှိကြောက်လာတယ်အဲ့တော့ကျွန်တော်တို့ကကျိုးတွေတက်ထားပြီးတော့ visible ဆိုလို့ခေါ်တဲ့မျက်စိနဲ့မြင်မှယုံမယ်ဆိုတဲ့အယူဝါဒတနည်းအားဖြင့်အတွေးခေါ်ဟာ21ရာစုမှာမရှိတော့ပါဘူးကျွန်တော်တို့အများဆုံးကျွန်တော်တို့ရဲ့ဒီတဝင်ယုံကြည်မှုယုံကြည်မှုနေရာမှာအလောရှင်မြတ်ကိုကျွန်တော်တို့ကမမြောက်ဘူး။ဘာကြောင့်ကျွန်တော်တို့ယုံရလဲဆိုတော့အနေထားမှာကျွန်တော်တို့ကဒီနေရာမှာ secret believing ဆိုတဲ့အဥ္စာကိုကျွန်တော်တို့တွားပြောလို့မရတော့ပါဘူး။ကျွန်တော်တို့ကအရှိတရားတွေကကျွန်တော်တို့အများကြီးပါတယ်။ဥပမာကျွန်တော်တို့ရှိမှရှိတဲ့ဖုန်းတစ်လုံးမှာကြိုးတွေမဆက်တဲ့သွားရမယ်လေ။ကျွန်တော်တို့ဖုန်းတွေကိုဖုန်းဝင်လာပြီ။ကျွန်တော်တို့ဖုန်းတွေကို message ရောက်လာပြီ။ကျွန်တော်တို့ဖုန်းတွေကို Viber တွေကိုပုံလေးပို့လိုက်ပြီ။ဘာကြိုးမှမလုပ်ပါဘူး။အဲ့တော့ဘယ်ကနေဘလို့ရောက်လာတာလဲ။မမြင်ရပဲနဲ့လေယုံကြည်မှုဟာတွေကိုကျွန်တော်တို့ကပေါ်ဆောင်လို့ရတာအများကြီးပါအဲ့တော့မြင်ရမှယုံရမယ်ဆိုတာမရတော့ဘူးတနည်းအားဖြင့်ကျွန်တော်တို့ပြောခြင်းတဲ့ဒီမမြင်ရပဲနဲ့လှုပ်ဆောင်နေတဲ့အရာတွေမြောင်များစွာကျွန်တော်တို့ဘေးပတ်ဝန်းကျင်ကျွန်တော်တို့ရဲ့ကမ္ဘာမှာဒီနေ့ဆိုရင်ဖြစ်ပေါ်နေတာအများကြီးပါဒါတွေကိုသိနာလေဖို့အတွက်ကမဖြစ်မနေကျွန်တော်တို့လိုအပ်တာကကျွန်တော်တို့ဒီပညာရက်တွေကိုကျွန်တော်တို့ကတက်မြောက်ထားဖို့သိထားဖို့လိုပါတယ်အဲ့တော့ကျွန်တော်မြတ်ကုရ်အန်ကိုလေ့လာသုံးသပ်တဲ့တနည်းအားဖြင့်သူတွေဒီလုံနေတဲ့အမိသားဆိုရင်ကျွန်တော်တို့ကပညာတွေတက်လာပြီးပညာတွေတည်လာရင်လေကျွန်တော်တို့စူရာနံပါတ်1အာရုံနံပါတ်3ထဲမှာပြောထားတဲ့အတိုင်းပဲကျွန်တော်တို့ဒီမျှဝေသုံးဆွဲတက်ဖို့တနည်းအားဖြင့်မျှဝေနဲ့ပတ်သက်တဲ့လုပ်ငန်းစဉ်တွေလုပ်ဖို့ကျွန်တော်တို့ကလိုအပ်ပါတယ်အဲ့တော့အာရုံနံပါတ်1စူရာနံပါတ်1အာရုံနံပါတ်3မှာမပြောထားရဲဆိုရင်ဝိကီမုနဆလာတဝမင်မာရဇက်နာဟုမူဖီကူအဲ့တော့ကျွန်တော်တို့ကကျွန်တော်မြတ်ကုရ်အန်ကိုယုံပြီးသွားပြီဆိုရင်မလုပ်ကြရမယ်ဆိုကျွန်တော်တို့ရဲ့လူမှုဘဝကျင့်စဉ်မှာစွဲမြဲစွာကျင့်ကြံမှုအပ်ပါတယ်အဲ့တော့ကျွန်တော်တို့လူမှုဘဝကျင့်စဉ်ဆိုတဲ့ဥစ္စာကကျွန်တော်တို့ဒီနေ့နဲ့မျှ
အဲ့ရတဲ့ကျွန်တော်လုပ်လို့ရတဲ့ကိစ္စမဟုတ်ပါဘူးနေ့စဉ်နဲ့မျှကျွန်တော်တို့ရဲ့ကျောင်းတွေပိုင်းမှာလမ်းညွှန်ချက်တွေကိုကျွန်တော်တို့လက်တွေ့အာသွန်ခွန်ဆိုင်ကျင့်ယူမှကျွန်တော်ရမှာဖြစ်ပါတယ်အဲ့လက်တွေ့အာသွန်ခွန်ဆိုင်ကျင့်ယူမှရတဲ့အရာတွေကိုရရှိလာခဲ့ရင်လေမိမိမှာရရှိလာတဲ့အကျိုးမြတ်တွေကိုမိမိတဦးတည်းရနေပြီးတော့သုံးဆွဲမှုတွေမလုပ်ခင်နဲ့လူအများကိုတအားသေးမျှဝေရမယ်ဆိုတဲ့တနည်းအားဖြင့်လက်ညွှန်ချက်ကျွန်တော်ရှိမှပါပါတယ်ဒါဒီအရက်ကိုကျွန်တော်တို့လေးလာခြင်းအဖြစ်ကျွန်တော်တို့ဒီပညာရည်တွေပါတယ်ရလာတဲ့ပညာရည်တွေကိုလည်းကျွန်တော်တို့ကတယောက်တည်းသုံးလို့မရဘူးကျွန်တော်တို့မျှဝေသုံးဆွဲမိပါတယ်ဒါတွေကိုကျွန်တော်တို့ကလေးလာဖို့အတွက်ကိုမိမောင်းဖို့ပြတယ်အဲ့တော့တို့ဒီစူရနာမတ်ကျွန်တော်အရက်နံပါတ်30စူရနာမတ်30အရက်နံပါတ်5မှာကျွန်တော်တို့ပြောထားလဲဆိုတော့နေနဲ့လိုက်အလင်းရောင် light ပေါ့နော်ကျွန်တော်တို့ light ကိုလည်းကျွန်တော်တို့ကစကလုံးတစ်ခုနဲ့ကျွန်တော်တို့ပေါ်ပြထားပါတယ်အဲ့နေရဲ့အလင်းရောင်ကိုဘယ်လိုပြောထားလဲတို့ပြရင်ကိုယ်ပိုင်ထွန်းတောက်တော့အလင်းဖြစ်တဲ့အတွက်ကြောင့်ဒွေအားအနယ်တုံထားတယ်။တတိယဖြစ်သူ့ရဲ့အဓိပ္ပာယ်က a shining light မိမိရဲ့ကိုယ်ပိုင်အလင်းနဲ့ပြောထားပြီးတော့လရဲ့အလင်းရောင်ကြတော့တစုံတရာကိုမိတီးပြီးတော့ reflection ပေါ့နော်ကျွန်တော်တို့ပြနူးတယ်နဲ့ကျွန်တော်တုံထားတယ်။ရုပ်စာဒီ reflect light နဲ့ကျွန်တော်တုံထားတယ်။အဲ့တော့ကျွန်တော်ဒီရဲ့စွန့်ရင်နဲ့ပတ်သက်တဲ့လ ీల မှုတွေလုပ်တဲ့အခါကျတော့နေဒီကွယ်တောင်ရှိသည်လာဒီနေရဲ့အလင်းရောင်ကိုယူပြီးတော့မှထုံးလေးတောက်ပစီသည်ဆိုတာဒီပညာရဲ့ကိုကျွန်တော်တို့ကနားလည်ထားမယ်သိထားတယ်ဆိုမှကျွန်တော်မြေကိုယ်တိုင်ရဲ့ဆိုလိုခြင်းတတိယဖြစ်အလင်းရောင်ကိုယ်တိုင်ကသူစကလုံးနှစ်ခုနဲ့တုံးထားတာဘာကြောင့်တုံးထားတာလဲဆိုတာကိုကျွန်တော်ရဲ့မိတ်ဆွေတွေအားလုံးဟာကျွန်တော်တို့ကအတူတူကလ ీల နိုင်မှာဖြစ်ပါတယ်အဲကျွန်တော်တို့ဒီကျွန်တော်မြေကိုယ်တိုင်ကိုလ ీల တဲ့အခါကျရင်ပညာရဲ့တွေကိုကျွန်တော်တို့ကထည့်သွင်းပြီးတော့တနည်းအားဖြင့်မဖြစ်မနေတက်မြောက်ပြီးမှသာကျွန်တော်မြတ်ကိုရံကိုနားလည်နိုင်တယ်ဆိုရင်ကျွန်တော်တို့ရရှိမှာပါဖြစ်ပါတယ်အဲ့တော့ဒီနေရာမှာလူတိုင်းလူလားတောက်တာရာရှိပါတယ်အဲ့ဒီအရာကတော့ဘာလဲဆိုရင်အေးချမ်းသာရလုံခြုံတဲ့ဘဝကိုလူတိုင်းပိုင်ဆိုင်ခြင်းကြပါတယ်အဲ့တော့အင်္ဂလိပ်လိုပြောရင်တော့လုံခြုံစိတ်ချမှုက security ပေါ့ security လို့ခေါ်တဲ့လုံခြုံမှုဘဝရရှိမှုအတွက်ကနောက်ကစကလုံးတစ်ခုလိုက်ရပါဆိုဘာလဲဆိုရင် compliance ဆိုလိုက်ရ compliance ဆိုခေါ်တဲ့ဥစ္စာဒီဘာလဲဆိုရင်ကျွန်တော်တို့ကလိုက်နာရမယ့်စည်းကမ်းတွေကိုမဖြစ်မနေလိုက်နာရမယ်ဆိုတာကျွန်တော်တို့ကအမြင်နဲ့လိုက်နာရပါအဲကျွန်တော်တို့ဒီကျွန်တော်မြတ်ကုရ်အန်ကိုကျွန်တော်မြတ်ကုရ်အန်ထဲမှာရှိတဲ့အလောရှင်မြတ်ပြောတဲ့ဘဝကိုကျွန်တော်တို့ရဲ့ဘဝတသက်တာမှာလုံခြုံခြင်းနဲ့ဆိုခဲ့ရင်ကျွန်တော်တို့က compliance တွေမဖြစ်မနေလိုက်နာရမယ်ဆိုတဲ့မိမောင်းကျွန်တော်တို့ထိုးပြနေပါတယ်အဲ့တော့ကျမ်းစာထဲကုရ်အန်ထဲမှာအလ္လာဟ်ရှင်မြတ်ကနေပြီးတော့သူ့ရဲ့လက်စင်ပေါ်မှာရှိတဲ့လူတွေဒီသူအမြဲတမ်းအမတ်ကံကြံပေးထားပါတယ်အဲ့တော့စိုးရိမ်မှုမှုဖြစ်နိုင်မဖြစ်ရသေးဘူးဘာလို့လဲသူ့ရဲ့လမ်းစင်မှာရှိတဲ့လူတွေအကုန်လုံးကိုသူဒီလုံခြုံမှုပေးထားပါတယ်အဒီအာယတ်တွေကတော့နေရာတော်တော်များများမှာကျွန်တော်မျိုးကုရ်အန်မှာသုံးထားပါတယ်အဲ့တော့ဒီလိုဘဝမျိုးကိုရရှိဖို့ကျွန်တော်မျိုးကုရ်အန်ရဲ့အနှစ်သာရတွေကိုတီးဖို့အတွက်ကပညာရဲ့ပုံပြောင်းများစွာကိုကျွန်တော်တို့ဒီတီးဖို့လိုပါတယ်အဲ့တော့အစ္စလာမ်လို့ခေါ်တဲ့ဘဝတည်ဆောက်မှုလမ်းစဉ်ဒီအဓိကကျွန်တော်တို့ကယုံကြည်မှု faith ပေါ့နော်ကျွန်တော်ယုံကြည်မှုပေါ်အခြေခံထားတဲ့ဘဝတည်ဆောက်တဲ့လမ်းစဉ်ဖြစ်တဲ့အတွက်ကြောင့်ယုံကြည်မှုကပြတ်သားစွာဖြစ်ဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့ယုံကြည်မှုလို့ပြောလိုက်တာနဲ့နောက်မှအမြင်နဲ့လုံးရက်ဆိုတာပါလာပါတယ်အဲ့တော့ယုံကြည်မှုတိုင်းမှာလုံးရက်နောက်ကမှဒီဥစ္စာတွေဒီအောင်မြင်တိုးတက်တဲ့ဘဝတွေကိုကျွန်တော်တို့ရောက်ရှိမှာဖြစ်ပါတယ်ကျွန်တော်မြတ်ကုရ်အန်ထဲမှာအချင်းချင်းခါကပြောထားတဲ့ဥစ္စာကဘာလဲဆိုရင်ကျွန်တော်တို့ကတပါးတဲ့တဆူတဲ့လောင်ရှင်မြတ်ကိုယ်တိုင်ယုံကိုအားကိုးရမယ်ဆိုတဲ့ပြတ်သားစွာဖော်ပြချက်တွေကိုကျွန်တော်မြင်တွေ့ရမှာဖြစ်ပါတယ်။ဘာကြောင့်လဲလို့ပြောပြရင်ကျွန်တော်ကတည်းကအဓိကလောင်ရှင်မြတ်ထံမှာအဆိုးဝါးဆုံးလူပါဘာလဲလို့ပြောရင်ရှင်တွေကိုးကွယ်ခြင်းကိုပြုလုပ်တဲ့လူကိုလောင်ရှင်မြတ်သခင်ကနေအချင်းချင်းခါကကျွန်တော်တို့တားမြစ်ပြီးတော့သတိပေးထားပါတယ်။ကျွန်တော်တို့ရဲ့လူရဲ့စိတ်ထဲမှာဖြစ်လေဖြစ်တာရှိတဲ့သဘောတရားရှိပါတယ်ဒါကတော့ဘာလဲဆိုရင်တခုခုများကျွန်တော်တို့ကလူကျင်လာပြီးတက်မှတ်လာပြီးဆိုခဲ့ရင်ကျွန်တော်တို့ဟာအားကိုးတဲ့စိတ်တွေဟာကျွန်တော်တို့ဖြစ်လာတယ်အဲ့ဒီအချိန်ကျရင်လည်းကျွန်တော်အားကိုးရင်လည်းလူတွေပေါ်မှာအားကိုးတာထက်လောင်ရှင်မြတ်သခင်ပေါ်မှာအားကိုးကြုံဖို့ကျွန်တော်တို့လိုအပ်ပါတယ်ဒီနေရာမှာကျွန်တော်တို့ကလူတွေပေါ်မှာဆိုတဲ့ဒီပေမှာလူကိုကျွန်တော်တို့ကလူလူမြင်မှုတော့ကျွန်တော်မြေကွန်တန်ထဲမှာအဲ့ရတော့မြောင်များစွာမှာကျွန်တော်တို့ရဲ့အစင်တန်းတွေကိုပေါ်ပြထားပါတယ်အဲ့တော့ထို့အတူစူရနာမတ်30အဲ့ဒီ59မှာဘယ်လိုပြောထားလဲပြောပြရင်
ကျွန်တော်တို့ရဲ့ကျန်တဲ့ကိုယ်တိုင်ဒီနှလုံးသားထဲမှာဝေဒနာများတော့ကိုစေးဖြစ်တယ်ဆိုပြီးတော့ပြောထားပါတယ်။ကျွန်တော်မြတ်ကိုယ်တိုင်ကိုကျွန်တော်တို့ကလက်တွေ့ဘဝမှာကျင့်သုံးမယ်ဆိုရင်ကျွန်တော်တို့ရဲ့ sudut လို့ခေါ်တဲ့နှလုံးသားထဲမှာရှိတဲ့အရာတွေကရှေဖာဝန်လို့ခေါ်တဲ့တဏှာဖြစ်ကျွန်တော်တို့က healing ခေါ်တာပေါ့နော်တဏှာဖြစ်ပျောက်ကင်းတဲ့စေးဆိုတာကျွန်တော်တို့ဖြစ်လာတယ်။အဲ့တော့စေးဆိုတဲ့နေမှာလည်းကျွန်တော်ဒီနေရာမှာကျွန်တော်မြတ်ကိုယ်တိုင်မှာမြောင်များစွာသောအရက်တွေသည်တနည်းအားဖြင့်ကျွန်တော်တို့ကဥပမာဥမေယျနဲ့သုံးထားတာအများကြီးပါအဲ့ဥစ္စာကိုကျွန်တော်တို့ကဒီဥပမာတွေတနည်းအားဖြင့်ကျွန်တော်တို့ရဲ့ဟိုဆိုလိုချက်တွေကိုကျွန်တော်နားလည်တတ်ဖို့ကကျွန်တော်တို့ရဲ့ဒီပညာရက်တွေကိုတရားပညာရက်တွေကျွန်တော်တို့ကကျမ်းနဲ့ပတ်သက်တဲ့ပညာရက်တွေစာပေကျမ်းဂန်နဲ့အာရဗီနဲ့ပတ်သက်တဲ့ပညာရက်တွေကိုကျွန်တော်တို့နားလည်မှသာနေကျွန်တော်တို့ဒီရှေ့ဆက်ပြီးတော့ကျမ်းတော်မြတ်ကုရ်အန်ကိုလေ့လာတဲ့နေရာမှာမြောက်နားမှာအသုံးဝင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ဒီကျွန်တော်မြတ်ကုရ်အန်ကိုလေ့လာဖို့အတွက်ကလူတစ်ယောက်ဒီပညာရဲ့ပေါင်းမြောင်များစွာတက်ဖို့လိုအပ်တာလေးကိုကျွန်တော်ကောင်းတင်ကလည်းပညာတက်မှသာလျှင်ကျမ်းမြတ်ကုရ်အန်ကိုနားလည်ပြီးဆိုတဲ့ကောင်းတင်နဲ့ကျွန်တော်ပေးထားတာဖြစ်ပါတယ်။အဲ့တော့ဒီမှာကျွန်တော်မြတ်ကုရ်အန်ရဲ့ထဲမှာနေနဲ့လာတွေပြီးတော့နေနဲ့ညတွေကျွန်တော်တို့ဖြစ်ပေါ်လာတဲ့ဟာတွေကိုကျွန်တော်တို့ကအဲ့ရဲ့ပေါင်းမြောင်များစွာထည့်ထားပါတယ်။အဲ့ဒီထဲမှာဘာကြောင့်နေနဲ့လာတွေကိုသူဖန်ဆင်းထားရလဲနည်းနည်းများနေဘာကြောင့်ဖန်ဆင်းထားရလဲဆိုကျွန်တော်မျိုးကိုယ်တိုင်မှာပါပါတယ်အဲ့တော့ကျွန်တော်တို့တွေကညာသွားအဖြစ်ကျွန်တော်လေ့လာတဲ့အခါကြရပြီဆိုရင်ဘယ်လိုပုံစံလေ့လာကြရလဲဆိုရင်ကျွန်တော်တို့ကမမာလို့ပြောရင်တော့အောက်မီးပေါ့နော်အဲကျွန်တော်တို့ကစပြီးလေ့လာတဲ့အခါကျတော့ကျွန်တော်ကတန်တန်းနေဖွင့်နေတဲ့အချိန်မှာကြုံတွေ့ရမှာတူပဲဆိုတော့တန်တန်းစတက်တဲ့အချိန်စလေ့လာတဲ့အခါကြရင်တော့အရင်ဒီဇိုင်းမမတ်လေ့လာရမယ်ဆိုလို့ဆိုမြင်တဲ့လေ့လာတယ်ပြီးသွားရင်ကျွန်တော်တို့ကဘာလဲဆိုရင်ကျော်သွားတာရှိအဲ့တော့ကျွန်တော်မြတ်ကုရ်အန်ကိုလေ့လာတဲ့အခါကျရင်လည်းဒီဇိုင်းမမတ်လေ့လာတဲ့နေရာမှာသူ့ရဲ့ပြောပြထားတဲ့ပညာရက်တွေဥပမာကျွန်တော်တို့က physics တို့ chemistry တို့ technology တို့ communication တို့ leadership တို့ဒီလိုမျိုး skill တွေကိုကျွန်တော်တို့ကဘာလို့ကိုလိုအပ်လဲဆိုရင်ကျွန်တော်မြတ်ကုရ်အန်ထဲမှာသူ့ရဲ့ပညာရက်ကိုဒီဇိုင်းမမတ်သွားတဲ့ပညာရက်တွေကိုသိထားဖို့လိုအပ်တာလိုအပ်ပါတယ်အဲ့တော့ဒီနေ့အပြည့်ကျွန်တော်ရဲ့လေ့လာသူမိတ်ဆွေတွေကိုကျွန်တော်တိုက်တွန်းညင်တာကတော့ကျွန်တော်မြတ်ကုရ်အန်ကိုလေ့လာတဲ့ပထမအသည်စာများများဖတ်ဖို့လိုပါတယ်အဲ့တော့စာများများဖတ်မှသာလျှင်ကျွန်တော်မြတ်ကုရ်အန်ထဲမှာဆိုလိုတဲ့ဒီပေတွေကိုကျွန်တော်တို့ရဲ့ဘောရှင်မြတ်ပေးထားတဲ့နေမတ်တွေဖြစ်တဲ့ကျွန်တော်တို့ရဲ့အုံနောက်တွေကျွန်တော်တို့ရဲ့နှလုံးသားတွေနဲ့ကျွန်တော်တို့ကခံစားတတ်ပြီးတော့ကျွန်တော်တို့ကသူ့ရဲ့အဓိပ္ပာယ်ပို့ဆောင်မှုတွေကိုကျွန်တော်တို့နားလည်မှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာအနည်းသစ်လို့ကျွန်တော်တခုပြောချင်တာကကျွန်တော်တို့ဒီကျွန်တော်မြတ်ကုရ်အန်ထဲမှာလည်းပြောထားပါတယ်တတ်ဆန်ရာဘာသာစကားတွေနဲ့နားလည်ပြီးအောင်မာလီမြတ်ရှင်ရဲ့ဒီပို့ချသူကိုပြောထားတယ်။ဒါပေမဲ့ကျွန်တော်မြတ်ကုရ်အန်မှာကျတော့ကျွန်တော်ကနောက်ဆုံးဒီကျမ်းကဒီထဲမှာကျွန်တော်မြတ်ကုရ်အန်ထဲမှာပြောထားတယ်မှာအယ်လ်ဘီစကားကိုပြောထားတယ်။ဘာကြောင့်အယ်လ်ဘီစကားကိုပြောထားတာလဲဆိုရင်အယ်လ်ဘီရဲ့ပတ်သက်တဲ့စကားရဲ့ဒီ literature ပိုင်းကြီးတနည်းအားဖြင့်အယ်လ်ဘီရဲ့ပတ်သက်တဲ့ဝေါ်ဟာရအပိုင်းကြီးကျွန်တော်တို့တွေကပတ်ပတ်ကွင်းကွင်းကိုနားလည်နိုင်အောင်ပေါ်ပြထားတာဖြစ်တဲ့ကြောင့်ကျွန်တော်တို့တွေဒီကျွန်တော်တို့လက်ရှိရထားတဲ့ကျွန်တော်မြတ်ကုရ်အန်ကိုကျွန်တော်တို့ဒီအရဗီသာကိုမဖြစ်မနေကျွန်တော်တို့တတိနားလည်ပါတာနင်ကျွန်တော်တို့ကသူ့ရဲ့ဆိုလိုတဲ့အဓိပ္ပာယ်ကိုကျွန်တော်တို့နားလည်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာနောက်ဆုံးအနေနဲ့ကျွန်တော်တခုပြောချင်တာကတော့ကျွန်တော်တို့ရဲ့ဒီဘဝမှာကျွန်တော်မြတ်ကုရ်အန်ကိုသိရှိဖို့နားလည်ဖို့အတွက်ကအချက်၃ချက်ကိုကျွန်တော်မဖြစ်မနေလှုပ်ဆောင်ရမယ်ဟုကျွန်တော်တင်ပြသွားချင်ပါတယ်အဲ့တော့နံပါတ်၁ချက်ဘာလဲလို့ပြောရင် listening to the Quran carefully အဲ့တော့ကျမ်းမြတ်ကုရ်အန်ကိုဖတ်တော့မယ်ဆိုခဲ့ရင်တနည်းအားဖြင့်နားတော့ဘူဟာကအရေးကြီးတယ်အဲ့တော့လူထဲမှာကျွန်တော်တို့ကအားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ language သင်တော့မယ်ဆိုရင်လေးမျိုးပေါ့နော် speaking လို့ listening လို့ reading လို့ writing လို့ပြောတယ်အဲ့တော့ကျွန်တော်တို့ဒီစပြီးတော့မွေးလာတဲ့ကိုယ်တိုင်ကကျွန်တော်တို့ဒီလေးမျိုးတော့တဲရနေပြီးတော့ဘယ်ဟာကိုစရလဲပြောရင် listening ဆိုတဲ့ power ကိုစရအဲ့တော့ကျမ်းမမြတ်ကုရ်အန်ကိုလည်းလေးလာတဲ့လူက listening to the Quran carefully ဆိုတဲ့ဒီပြေတိတိကျကျဂယုတဆိုင်နဲ့နားထောင်မှုလိုအပ်တယ်ဆိုတာကိုကျမ်းတော်မြတ်ကုရ်အန်ကမိမောင်းထုတ်ပြထားပါတယ်ဆိုတော့နံပါတ်9အဲဒါနံပါတ်204မှာကျမ်းတော်မြတ်ကုရ်အန်ထဲမှာဒီဥစ္စာကို pay attention ပေါ့နော်တနည်းအားဖြင့်ကျွန်တော်တို့ဒီအဖွဲ့အစည်းတွေမှာတရားရော speech ပေးတော့မယ်ဆိုရင်ကျွန်တော်ရင်းရင်းပြောကြတယ် pay attention အယုံစုစိတ်သွားနားထောင်မှာဒါအရင်ရေးကြည့်ပါအဲတော့ကျမ်းတော်မြတ်ကုရ်အန်ကိုလေးလာတဲ့လူတနည်းအားဖြင့်ကျမ်းတော်မြတ်ကုရ်အန်ကိုနားလည်ခြင်းတဲ့လူကျမ်းတော်မြတ်ကုရ်အန်ကိုလက်တွေ့ဘဝမှာအသုံးချခြင်းတဲ့လူတွေဒီမဖြစ်မနေလောက်ရမယ့် scale ကဘာလဲဆိုရင်ကျွန်တော်တို့က pay attention ဘယ်အချိန်မှာလဲဒ
တနည်းအားဖြင့်ကျွန်တော်မျိုးကဏ္ဍကိုနားထောင်တဲ့အချိန်မှာကျွန်တော်တို့ကအထီးအကျောက်နားထောင်မှုလိုရတယ်။အဲ့ဒီမှာအာရီဘီဝေါ်တာတုံးထားတာဝမ်စီဒူးဆိုတုံးထားတယ်။ဒါပြအဓိပ္ပာယ်ကပေးအတန်ရှင်းဆိုတဲ့အဓိပ္ပာယ်စကားလုံးမှာဒုတိယချက်ဒုတိယချက်ကပါတယ်ဆိုရင် read the Quran as much as you can ကျွန်တော်မျိုးကဏ္ဍကိုမဖတ်နိုင်တော့ပို့ပို့ဖတ်ကြ။ဆိုတဲ့အဓိပ္ပာယ်ကကျွန်တော်မျိုးကုရန်ကကျွန်တော်တို့အခုလက်ရှိရှိနေတဲ့21ရာစုကနေပြီးတော့ဘလောက်ရာစုထိကျွန်တော်တို့ဒီကဘာနဲ့ပတ်သက်ဆက်ရှိနေမှာမသိဘူးကဘာနောက်ဆုံးချိန်ကြီးကိုကျွန်တော်မြတ်ကုရ်အန်ရှိမယ်ဆိုတာအော်ရှင်မြတ်တခင်ကနေပြီးတော့အမတ်ခဏ်ကြပေးထားတဲ့ကြောင့်ကျွန်တော်မြတ်ကုရ်အန်ကိုဖတ်တဲ့ချိန်ကျရင်ဘယ်တော့မှကျွန်တော်တို့ပြီးဆုံးသွားတဲ့ပညာရဲ့ဆိုတာပါမဟုတ်ပါဘူးကျွန်တော်တို့ကဘာမှာပညာရဲ့တွေလည်းထက်ပါလာတယ်အဲ့တော့ကဘာမှာပညာရဲ့ပေါ့တိမ်ပေါင်းတောင်းပေါင်းညောင်များစွာရှိတဲ့ပညာရဲ့တွေကိုလူတယောက်ကနေပြီးတော့သူ့ဘဝရဲ့တသက်တာမှာအကုန်လုံးကိုဘယ်တော့မှမရနိုင်ပါဘူး။အဲကျွန်တော်ဆိုရင်ဒီပညာရက်ကိုကျွန်တော်စိတ်ဝင်စားတယ်။ကျွန်တော်ဒီပညာနဲ့ပတ်သက်ပြီးသင်နေဆရာလုပ်တယ်။ဒါဆိုရင်ကျွန်တော်ဒီကျွန်တော်မြေကွရန်ကိုလေ့လာတဲ့အခါကျတော့ဒီပညာရက်ကရှုထောင့်ရနေပြီးတော့ကျွန်တော်လေ့လာတာရှိတယ်။ဥပမာသဘောတကူကလောပညာရက်ဥပရိပညာရက်ကိုလေ့လာတဲ့အခါလောရာတယောက်ဆိုရင်ဥပရိဘက်ကနေပြီးတော့ရှုထောင့်ရနေပြီးတော့ကျွန်တော်မြေကွရန်ကိုလေ့လာတဲ့ပညာရက်ရှိတယ်။အဲ့တော့ကျွန်တော်မြေကွရန်ကဘယ်ပညာရက်မဆိုရင်လေ့လာတဲ့အခါကျရင်ကျွန်တော်တို့ကလေ့လာလို့ရတယ်ဆိုတော့သူ့ရဲ့အမတ်ကံရက်ရှိတဲ့ကြောင့်ကျွန်တော်တို့တွေဒီကျွန်တော်မြတ်ကုရ်အန်ကို read the Quran as much as you can ဖတ်နိုင်တော့များများဖတ်ပါဆိုတော့တနည်းအားဖြင့်လည်းပါပါတယ်အဲ့ဒါတော့နံပါတ်ဘယ်လောက်လဲဆိုရင်စူရာနံပါတ်83အဲ့ဒါနံပါတ်20မှာပါပါတယ်နောက်ဆုံးတစ်ခုကျွန်တော်မြတ်ကုရ်အန်ကိုလေ့လာတဲ့အခါကျတော့ think about the Quran while residing တနည်းအားဖြင့်ကျွန်တော်မြတ်ကုရ်အန်ကိုလေ့လာပြီးသွားရင်ဖတ်ရုံပဲဖတ်သွားလို့မရဘူးကျွန်တော်တို့ဘာလို့ပြန်မလဲ think စဉ်းစား above တနည်းအားဖြင့်ကျွန်တော်ကိုယ်တိုင်ကို residing ဆိုတဲ့ဒီဘက်ကဖတ်နေတဲ့အချိန်တော်တည်းမှာစဉ်းစားရတယ်ကျွန်တော်တို့ကျွန်တော်ကိုယ်တိုင်ထဲမှာအချိန်ချင်းပါတဲ့စကားလုံးကျွန်တော်တို့ကြားပူလာတယ်အဖလာယတတဘဒူနဲ့ကွာဘာဖြစ်လို့လဲပြောပြရင်ကျန်ကိုယ်တိုင်မြတ်ကိုကိုယ်တိုင်ကိုဖတ်တဲ့ခါကျတော့မင်းတို့မစဉ်းစားတော့လားမင်းတို့ရဲ့နှလုံးသားတွေပိတ်ထားလားဒီလိုမျိုးအာရုံတွေအမြဲတမ်းပါအဲ့တော့ကျွန်တော်တို့တွေဒီကျွန်တော်ကိုယ်တိုင်ကိုနားလည်မှုအတွက်ကမဖြစ်မနေပညာရည်တွေတက်တဲ့လူတွေဟာကြားပြီးမယ်လေဒုတိယတစ်ခုဖြစ်တဲ့ကျွန်တော်တို့ကပါလဲ thinking အဲ့တော့ကျွန်တော်တို့အုံနောက်ထဲမှာ left brain right brain ဆိုတာရှိပါတယ်ကျွန်တော်တို့ကစဉ်းစားဆုံးဖြတ်တဲ့အရာတွေကိုကျွန်တော်တို့ကဒီ right brain ကဒီ left brain ကနေဆုံးဖြတ်တဲ့အခါရှိသလိုခံစားမှုတွေလုပ်တဲ့အခါကျရင်ကျွန်တော် right brain ကနေကျွန်တော်လုပ်ပါတယ်အဲ့တော့ကျွန်တော်တို့တွေဒီကျွန်တော်ပြောကိုရန်ကိုစဉ်းစားရမယ်ပြီးမှရင်ကျွန်တော်တို့နှလုံးသားနဲ့ခံစားရမယ်ဒီလိုမျိုးပြောထားတာဒီလူမျိုးဆိုလို့ထားတဲ့ဟာတွေကမှန်ကန်အဲ့တော့ဒီနေရာမှာအနှင်းသင်းလို့ကျွန်တော်ရဲ့မိတ်ဆွေတွေကိုကျွန်တော်တင်ပြနေတာကကျောင်းရဲ့ကုရ်အန်ထဲမှာကျွန်တော်တို့ကိုအားလုံးကိုယုံရမယ်ဆိုတဲ့ဟာကိုဘာမှမစင်းတာညုံခိုင်းတာတစ်ခုမှမပါပါဘူးကျွန်တော်တို့ကျွန်တော်ရဲ့ကုရ်အန်ရောရှင်မသခင်ကနေပြီးတော့ဘလို့လဲဆိုရင်စဉ်းစားဖို့တွေးခေါ်ဖို့ကျွန်တော်တို့အမျိုးမျိုးတက်ကြွထားပါတယ်ခရီးတွေသွားတဲ့ခါကျရင်လည်းကျွန်တော်တို့ဒီခရီးတွေထဲမှာမြင်တဲ့အမြင်အရမှရှိတဲ့အရာတွေကိုကျွန်တော်တို့မတွေ့မစင်စားဘူးလားနှုံးသားတွေပိတ်ထားလားနှုံးသားတွေတော့ခတ်ထားလားအချိန်ချင်းကျွန်တော်တို့မေးထားပါတယ်အဲ့တော့ကျွန်တော်တို့တွေဒီကျွန်တော်မြေကွရန်ကိုသိဖို့အတွက်ကကျွန်တော်ဦးနာနောက်ဆုံးပြောခဲ့တဲ့အချက်၃ချက်ကိုကျွန်တော် conclusion ပြန်လုပ်မယ်ဆိုခြင်းရင်နံပါတ်၁ listen to the Quran carefully ကုရ်အန်ကိုကျွန်တော်တို့နားထောင်တဲ့ခါကျရင်ဂယုတစိုက်ထောင်မှာနံပါတ်၂ read the Quran as much as you canကျွန်တော်တို့ဖတ်တဲ့အခါကျရင်ကျွန်တော်ကိုယ်တိုင်ကိုဖတ်နိုင်တဲ့လောက်ကျွန်တော်တို့ဘဝမှာအချိန်ချင်းဖတ်ပါအဲ့တော့ဒီညမှာအလင်းသင်းလို့ပြောတဲ့အခါဖတ်ခိုင်းတယ်ဆိုတာအလွတ်ဘာမှနားမလည်တဲ့စာကိုကျွန်တော်တို့ဖတ်ခိုင်းတာမဟုတ်ပါဘူးကျွန်တော်တို့တွေဒီဘာမှနားမလည်တဲ့စာကိုဖတ်ရင်ကျွန်တော်တို့ကရသင့်ရတဲ့ကစားပေါ့နော်တနည်းအားဖြင့်ကျွန်တော်တို့မှာအကျိုးကျေးဇူးတွေရမှာမယ်သို့တော့ဒီထက်ပိုကောင်းတာကတတိနားလည်ပြီးဖတ်ရင်တနည်းအားဖြင့်လက်တွေ့ပို့ပြီးတော့ကျင့်သုံးတယ်ဆိုရင်ဒီရဲ့ရရှိမဲ့သဘောကပို့ပြီးတော့များပါတယ်နောက်ဆုံးတစ်ခုကတော့ဗာလဲဆိုရင်ကျွန်တော်တို့က think about the Quran while residing ကျွန်တော်တို့တွေဒီကျမ်းမြတ်ကုရ်အန်ကိုကျွန်တော်တို့ကဖတ်နေတဲ့အတော်အတွက်မှလည်းကျွန်တော်တို့စဉ်းစားတဲ့လုပ်ရက်ကိုကျွန်တော်တို့တွဲပြီးလုပ်ရပါမယ်အဲ့တော့ဒီသုံးခုကိုကျွန်တော်တို့ကလုပ်တယ်ဆိုခဲ့ရင်ကျွန်တော်မြတ်ကုရ်အန်ကိုကျွန်တော်တို့လက်ရှိနားလည်ထားတဲ့စာရင်ပုံမူပြီးတော့နားလည်နိုင်ရင်ကျွန်တော်တို့ရဲ့မိတ်ဆွေတွေတဲ့မှာပုံပြီးများလာမယ်လို့ကျွန်တော်နေယုံကြည်မိပါတယ်အဲ့တော့ကျွန်တော်အနေနဲ့နောက်ဆုံးပြောချင်တာကတော့ကျွန်တော်တို့အားလုံးကတနေ့ကျရင်ဘောရှိမကိုရှိကိုကျွန်တော်တို့ကပြန်ရမှာမယ်အချိန်ချင်းခါခါမှာလည်းကျွန်တော်မြန်မာပြောထားပါတယ်နောက်ဆုံးဘယ်သူတွေပဲဖြစ်ဖြစ်ယုံကြည်သူပဲဖြစ်ဖြစ်
မယုံကြည်သူပဲဖြစ်ဖြစ်ကျွန်တော်တို့နောက်ဆုံးပြန်ရမယ့်လမ်းကတော့ဘလောက်ရှင်မသခင်ဌာနဖြစ်ပါတယ်ပြီးွားရင်ကျွန်တော်တို့ကဒီမျိုးပြန်တဲ့အခါကျရင်ကျွန်တော်တို့ကဟိုဆာမွဲအောင်စင်ထွက်တဲ့ပုံစံတိုင်းပေါ့နော်ကျွန်တော်တို့တွေဒီဆာမွဲအောင်စင်ထွက်ခံနေကြရင်စာလုတ်ထားတဲ့လူတနည်းအားဖြင့်ဆာမွဲကိုကောင်းစွာပြန်ပြီးတော့ဖြည့်ဆို့ထားတဲ့လူကဆာမွဲအောင်စင်ကြီးဖို့အတွက်ကဘာမှပူဆွေးတော့ကမရောက်ပါဘူးကျွန်တော်တို့ကသူဒီအောင်မယ်သူဒီအမှတ်ကြီးကောင်းမယ်သူဒီဂုံလူတွေပါမယ်ဆိုတာဟိုကျွန်တော်ဒီမြန်မာစကလုံးလေးသုံးနေတာတော့ဟိုဝင်ကြွားသွားဆိုတာတကယ်ကြီးမမှတော့ကျွန်တော်သုံးတာမဟုတ်ပါဘူးဝင်ကြွားကကျွန်တော်ကိုယ့်ကိုယ်ကို confidence ပေါ့အပြည့်ကျွန်တော်တို့ကရင်ကော့ပြီးတော့ကျွန်တော်တို့ပြန်သွားနိုင်တဲ့အနေအထားကျွန်တော်တို့ဖြစ်ဖို့လိုပါတယ်အဲ့လိုမျိုးပြန်သွားနိုင်ဖို့အနေအထားမှာကျွန်တော်မြန်မာကိုယ်တိုင်ထဲမှာလမ်းညွန်ထားတဲ့အရာတွေအဲကျွန်တော်တို့ဒီပေါ်ဝင်ကြပါဆိုတော့အခုလက်ရှိပေါ့နော်ကျွန်တော်တို့ဒါကဘာမှရဲ့မှလည်းဖြစ်နေတာရှိရင်လူမျိုးကြီးပတ်ချမှုတွေဘာသာရေးခွဲခြားမှုတွေကျွန်တော်တို့ကအသားအရောင်ခွဲခြားမှုတွေဒါကိုလက်ရှိအမေရိကန်နိုင်ငံမှာဆိုခဲ့မှာဆိုရင်ကျွန်တော်တို့ကဒါအသားအရောင်ခွဲခြားမှုနဲ့ပြတ်သက်တဲ့ပြဿနာကြီးကျွန်တော်ကြုံကြိုက်နေတယ်။ကျွန်တော်မြန်ကိုရန်ထဲမှာဒီလိုမျိုးခွဲခြားမှုတွေကိုပြင်းပြင်းထန်ထန်ကိုမလုပ်ဖို့တားမြစ်ထားပါတယ်။ကျွန်တော်တို့ရဲ့အစ္စလာမ်မြေလောင်တွေတနည်းအားဖြင့်အစ္စလာမ်တို့ပေါ်တဲ့လူမှုဘဝကိုတနည်းအားဖြင့်ကျွန်တော်တို့ဘဝမှာတိဆောက်တဲ့လမ်းစဉ်ကိုကျင့်သုံးနေတဲ့ကျွန်တော်ရဲ့မြေလောင်တွေအားလုံးကလည်းကျွန်တော်တို့ရဲ့အခုနအလောရှင်မြတ်သခင်ပြောထားတဲ့ကျွန်တော်တို့လမ်းညွန်ထားတဲ့လူမျိုးရေးခွဲခြားမှုတွေဘာသာရေးခွဲခြားမှုတွေဒါတွေကိုကျွန်တော်တို့ကကိုကိုယ်တိုင်လည်းမလုပ်ဖို့လိုအပ်ပါတယ်ပြီးွားရင်လုတ်တိုက်လူတွေကိုလည်းကျွန်တော်တို့ကနေပြီးတော့ဒီလိုမျိုးအဖွဲ့အစည်းတွေမှာတနည်းအားဖြင့်ဒီလိုမျိုးလုံရက်တွေမှာကျွန်တော်တို့အနေနဲ့သတိကြီးစွာထားပြီးတော့မပောင်မှုလိုပါတယ်အဲ့တော့ဒီနေရာမှာဆိုရှယ်မီဒီယာကိုသုံးနေတဲ့ကျွန်တော်တွေကလည်းမြောင်များစွာရှိရမှာမလဲအချို့ကမလိုလားအပ်တဲ့ဒီဆိုရှယ်မီဒီယာထဲမှာ like ပေးတာတို့ comment ပေးတာတို့ share တာတို့ဒါတွေကိုရှိပါတယ်ကျွန်တော်မိတ်ဆွေတွေကဒါတွေကိုလည်းကျွန်တော်တို့ကသတိထားစွာကျွန်တော်တို့လို့ဟိုလိုအပ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့နောက်ဆုံးပြပြောကြချင်တာတော့ကျွန်တော်တို့အားလုံးဟာအလောရှင်မြတ်နှစ်သက်သဘောတူတဲ့စင်ရင်ထဲမှာပါဝင်ပြီးတော့ကျွန်တော်တို့အလောရှင်မြတ်သခင်လက်ခံတဲ့ချစ်မြတ်လို့တဲ့ကျွန်တော်တို့ရဲ့လောကကိုအနှဆင်သူတွေဖြစ်ပြီးတော့ကျွန်တော်တို့ပြန်သွားနိုင်တဲ့အနေထားဖြစ်ပါစေအောင်ကြိုးစားရင်းနဲ့ကျွန်တော်အနေနဲ့ဒီနေရာမှာကျွန်တော်ရဲ့ပြင်ပြမှုကိုအဆုံးသတ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်